ကျွန်တော်ကြားလို့ရှိရတယ်။ဟုတ်ကဲ့ပါခင်ဗျာ။ခေါင်းကထွက်တဲ့နေ့ကပျော်ဆုံးနေ့တုံးရထက်ရတရားဆိုတာစစ်စစ်ဒီနေ့ဘာမှမစင်တာပဲပျော်ပျော်လေးပဲနေတယ်။ဟုတ်တယ်။ကျမလည်းစိတ်ကြည့်တယ်။ပျော်ပါကိုခံစားရတဲ့စွမ်းစားမှုကိုရင်ဆိုင်ရတာကိုကြည့်တယ်။ကျမလည်းပြောစမ်း။စစ်စစ်တွေအမင်္ဂလာတဲ့ဖြစ်နေလို့ဘယ်လိုအမင်္ဂလာ တရားသူကြီးဟောင်းဦးလာဘူးမင်းကလည်းဆုံးတယ်ဆန်းလေကိုဒီယာ ကျမတို့ကလေအဲ့ဒီမိမဟာကိုလာဘူးဒါမှမဟုတ်မတင်းနဲ့တင်းလေးလေးပတ်သက်တယ်လို့ထင်ထားတာ
နောက်ကြတော့မှသူ့မသာအတူတူရောက်လာတယ်။ဘသူ့ကမှနှုတ်မစင်စကားမပြောဘဲထွက်သွားတော့မှလေ။အော်အော်ပြီးချန်ခဲ့ရတာ။ကျမလည်းသူ့ဘသူ့ဘဝလဲဆိုတာမသိလိုက်ဘူးလေ။ပြီးတော့မျက်မှန်အနေကလည်းတတ်ထားတော့ရုပ်ဖမ်းလို့မရအောင်။ပြီးတော့ကို့ကူနဲ့ကို့မလား။သူ့တတိမထားမိလိုက်ဘူး။မမေဒီသတင်းစာထဲမှာပပိနဲ့ပတ်သက်တဲ့ဝန်ကြီးချုပ်ကပါလာနေ။အသေးဆုံး၍နှမျိုးမိပါသည်ရဲ့စိန်သူမဟုတ်စိန်စိန်စိန်နဲ့ဟုတ်ချစ်ပါအောင်မပြန်။ဒီလိုအတိထဲမှာလား။ဒီနာမည်မျိုးသိလည်းမသိဘူး။ကြားလည်းမကြားဘူး။စိန်စိန်သူမဟုတ်စိန်ဟုတ်မင်းလေးစင်ရနှလုံးမဟုတ်ဘူးနော်မေစင်တလုံးကနတ်သားနဲ့စင်ပြီးတော့နောက်တလုံးကနတ်သားနဲ့စင်လာအဲ့ဒါတမျိုးကြီးပဲနော်မေမဟုတ်မှလွယ်ရတင်းချိန်မှာတွေ့လိုက်တယ်မိမများမှာမဖြစ်ဘူးဒါဆက်တော့ဆက်ရတယ好了我微微搞了有没有声音不对这么听到你了你能不能有一些啥的吗那我可不可以洗不洗吧အလုံးအစဉ်ပြအောင်မြင်ပါတယ်။အဲဒါကြောင့်မလို့လေစင်လေးအကဲခန့်နိုင်အောင်လုပ်ငန်းတိုင်းအပေါ်ကကျွန်တော်သုံးသပ်ချက်တွေအကုန်လုံးဒီထက်မှအစဉ်ခန့်ထားပါတယ်။ကိုတီးရကျမကိုနောက်ထပ်တစ်ခုလောက်ထပ်ကူညီပေးနိုင်မလား။မင်းစရာလိုသေးလို့လားစင်လေး။ကျွန်တော်ကဒီအခွင့်အရေးကိုလက်ချိုးရေတွေပြီးစောင့်နေခဲ့တဲ့သူတော့ဘာကိစ္စဆိုရတဲ့ဘာလို့ရမယ်ဆိုတာပြောပါ။စင်လေးစီတဲ့ညအားလုံးဖြစ်စေရမယ်။ကိုဒီအောင်ကျမယုံပါတယ်အဲ့တော့အခုဒီလုပ်ငန်းကိစ္စတွေအားလုံးကိုဒီရယ်ဆက်ပြီးဥစားလို့လုပ်ပေးပါကျမမှာလုပ်စရာကိစ္စတခုရှိနေတယ်လို့စိန်လေးအလုပ်ကကျွန်တော်အလုပ်ပါအခုချိန်မှာစိန်လေးအေးစစ်အနာယူစိန်လေးလုပ်ရမယ့်ဟာအားလုံးကျွန်တော်လုပ်ပါအဲ့ကိစ္စကကျမကိုယ်တိုင်လုပ်မှရမယ့်ကိစ္စပါအကျွေးကိစ္စဆိုတာအဲ့တင်နေတဲ့အကျွေးကိုတော့ဘကတော့ချွေးနဲ့ဆက်ခဲ့ပြီ။ကြံနေတဲ့တော့ဘကိုသွေးနဲ့ဆက်ရအောင်ကျောက်ကိုစိတ်လေးမာလိုက်တာခမားစီကရကြရရှိရတယ်တောင်းတယ်။သူခမားပေးနေတာစင်ကြီးတွေဖြစ်တယ်။ကြုတ်လို့ကျန်ငွေတော့ရက်ခါကြီးရတယ်ကွာ။ငါအကျွေးပြန်မဆက်နိုင်တဲ့အကြောင်းကိုငါရှင်းပြနေရပါအစင်ကြီးပြီးအောင်ပေါ့။မာခမရကမလူမျိုးတော့အခုကြောက်ပြောနေတာဗမာစကားပဲပြောနေတာ။ကြောက်ခမရစီရနေရစရာရှိရမလို့တောင်းနေတာ။ခမရအစင်ကြီးတွေပဲပြီးနေအဲ့ဒါပြဿနာပဲ။ကြောက်ကလည်းအမေမှားရင်မှားတဲ့အတိုင်းဆက်လက်စိတ်ကိုတခွန်းနဲ့ပြောလိုက်။ငါပြောနေရတယ်ဗမာစကားပါ။ငါမင်းစီကအကျွေးယူတယ်ဆိုတာမှန်ပေမဲ့အဲ့ဒီအကျွေးယူရတဲ့အတွက်အတိုးကြီးဆက်နေတာလေအရင်နဲ့ကြောနေပြီကွာငါအဆင်ပြေမှပြန်ဆက်မယ်လို့မင်းကိုပြောနေတာဒီမှာကျုပ်ကဟိုစကားကိုဒီဖို့ဒီစကားကိုဟိုဖို့တဲ့စကားပွဲစားမဟုတ်ကျုပ်ကငွေမရရင်ရတော့ယူမှာနော်အေးဒါပေခင်ဗျားရဲ့စင်ကြီးတော့မဟုတ်ဘူးနားလည်လားမင်းကဘာလို့ချင်းလို့ခင်ဗျားရဲ့အသက်ဘလာဟုဒီလိုချိမ့်ချောက်တို့ကြောမချမ်းတတ်ဘူးကွာခမရကကြောမချမ်းတတ်ဘူးဆိုတော့ကျောက်ကဘာနဲ့ပြောလဲဆိုကြားတယ်ကျောက်ကဒါနဲ့ပြောချင်တာဟာရခမလာဆိုYeah!
ตัวเซนจีอ่ะง่ายอะไรแต่ชื่อนี่แหละหมองเนี่ยอมุโกผู้บริพองด้วยอ่ะกองตรงนั้นครับเค้าเนี่ยก็สอบแจกอยู่น้องมาเปล่าๆกูจุ๊กตีจินน่ะก็สิ่งนี้บ่าวตัวเซนจีอ่ะจุ๊กบ่มาเลยตูซ้อนส่งนายเค้าเนี่ยกาวยไปบ่มั้ยลูกมาเลยบ่าเลยไอ้เนี่ยไอ้สึกาจุ๊กเนี่ยอาสาตัวไปบ่มั้ยลูกเปล่าๆเลย เจ้าแกเลือกส่งแจกอยู่ตอนเซนจีอ่ะลีเนี่ยท่าได้ส่วนชิยักษ์สวยกว่าโจเซ่มาเปาะๆอีแตกเลยรู้เปาะๆเลยป่ะเนาะโอเคเปาะเลยป่ะเนี่ยลีอู้ด้วยกะลีแยกขะเนี่ยปัดแต่กูจะเลยล้วยซาอมุพิเศษเนี่ยอมุล้วยแช่แต่ดีกว่าเลยดอเซนจีลีล่ะเนี่ยจนไม่ดูกูกูล่ะล่ะ จำได้จีน่าจำไม่รู้ดีเอ็มว่าลุ้นเนี่ยลุ้นด้วยแบบนี้แหละไม่รู้ชื่ออะไรสักทีจีอามูดีสาวท้าวงมาหรอตัวกูใครมาเลยเนี่ยดีเอ็มว่าจ้างงานซื้อซื้อไหมเดี๋ยวสิ่งอีกพวกของสองมาเลยโบราณว่าโบเดียร์ยังชื่อนี่ดูเว้ยดีลูกก็ลุ้นลุ้นแต่เนี่ยมาตัวกูยังไม่จีเลยใช่ตัวเป็นคนยังไม่จี ที่จับแกตามันกันเนี่ยพวกเนี่ยไอ้หลอดจะโน้ตลุ้นลุ้นอะไรเนี่ยเนี่ยเราจับไหมไอ้หลุมอ่ะเป็นสัตว์ป่าล่ะฮะตัวเซนจีลูเว่เนี่ยเป็นสัตว์เนี่ยลุ้มนักกองอุ้มป่าเราพวกจอยอะไรที่ไอ้จะมาจอยอาลงพิจารณา ไปมาได้ก่อนเจ้าก็อุลาบัวโอเคฉันเอาหน้าเมียตีเอาลูกเข้าไปสิลายังเกิดซะโอ้เมียข้ามุกเกิดซะก็เมียข้าผู้บ้านเนี่ยผู้บ้านเราตัดเดอหมู่เอาไปแค่ผู้บ้านอันนี้ด้วยส่วนเนาะ sorry ไปเนี่ยเจ้าก็อมุกเกิดซะเนี่ยปัดตัดเดอหมู่มันเนี่ยเตยขึ้นมาไปตุ้ยเลยโอเคเสียเจ้าตัวเองเอาจนเราสู้กันตีไปได้มั้ย อาจารย์เลยเสียอากูไปแล้วอ่าเจ้ากูอากูเราเลยสายเตียอู่นี่เนี่ยมันเตียอากูเราปูไปแล้วโจชิเลยเข้าไปโหเสียอาสิ่งส่งเพชรมาดูซอเสียอาอธิกาจาหมดฮะอะไรส่วนเราแทบมาบีเจ้ากับอมุตะคู่อภเณจานะอุบลีเนี่ยเฉิ่งทูไปแล้วอภเณเนี่ยส่งเพชรแจ่ปอมมาสิ่งเจ็บกูทับยาเลยหลูไว้เพชรเสียอาภเณมาเสียอากองส่งทางกะไป เสียส่งไปแต่ก็จะได้รู้กันว่าเขาเนี่ยมาปอดีมากมองยังมองยังอภัยเสียเราท้องลงนี่เนี่ยเด็ดตาเราสอกันอะไรปอกกันอะไรฮะเจ้าก็ข้าวสารสวยไหมอภัยเด็ดบ่ได้ปลาทันทาร์เลยอุบลีก็ไม่เคยพิวิโรเจ้าตัวบ่เนี่ยเจ้าเปลี่ยวได้สานทาร์เลยเทียนสายไปก็ไม่ชิวเข้าไปจะน้องเปล่าเลยเทียนสายกันหนาไม่เบาเสียปอเด็ดตาเนี่ยได้ยังไงล่ะฮะดีมา อมุตตาเนี่ยป้อเนี่ยนกูเรียกอมุมันลงเนี่ยบอกว่าอมุลูกกูมันเส้นอะไรอมุตะคู่ผิดไปสวยไอ้อมุอ่ะจิ้นเล่มกูบ่ลောက်ชื่อเลยไม่ชื่อเลยบ่มูดีเลยอมุตะคู่จุรุนเลยสวยยันเนี่ยตัดดิท่องทาอะหน้าชื่อเลยไข่มาเองไข่มาซะแล้วไอ้อมุอ่ะจี้เลยอมุจี้เลยสวยอุกฤษะปะทันทาเลยอเป็ดจังชื่อเลยกว่าไอ้อเป็ดจังค้านมาเว้ย เสียเสียจะลองมือปีมาจะลองเสียดิ้งปีมาไหมเสียเฮียไม่เปลี่ยนหรอกวะเปลี่ยนหรอเสียมือเสียดิ้งส่วนมันเนี้ยบอกเสียเสียเส้นเราอ่ะฮะเฮียเส้นเรามาไม่หรอ ไม่เปลี่ยนหรอกแต่ไม่เปลี่ยนหรอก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 เปลี่ยน
မလုပ်တာခင်ဗျားရဲ့အမိနဲ့ဒါနဲ့ပိတ်ကျုပ်ဒီပဲပေါ့ခင်ဗျာကျုပ်ကစစ်သားလူတွေလုံရင်လည်းပြက်ပြက်လုပ်တယ်ပြောရင်လည်းရှင်းရှင်းပြောတယ်အဲကျုံနဲ့ဆက်ဆံတဲ့အခါမှာရှင်းရှင်းပြောပြက်ပြက်လုပ်ဒါပဲကောင်းတော့ဗျာခင်ဗျားရဲ့မူတိုင်းရှင်းရှင်းပြောဥပါလာကိုမင်းရခတတ်တဲ့အမှုမှာခင်ဗျားရဲ့ထွက်ဆိုချက်တွေဘူးကွယ်လာမမြင်ဘူးမကြားဘူးမသိဘူးပေါ့ဗျာလောလောဆယ်တာဆေးမကြည့်ဘူးဗျာမကြည့်ဘူးကျုပ်ကြားလာမြင်လာမြောက်ရဲစခန်းမှာထွက်ဆိုပြီးပြီကျုပ်အားလုံးသိပြီတရားရုံးထွက်ဆိုချက်မှာပြင်ပြောလိုက်ပြီးတာတရားရုံးထွက်ဆိုချက်မှာအတိတ်ကကြားတယ်မိတ်ဆွေကျုပ်ကပြောပြတဲ့စကားကိုဘယ်တော့မှမမြင်တတ်ဘူးဗျာမိတ်ဆွေဖြစ်ဖြစ်ရန်သူဖြစ်ဖြစ်တစ္ဆာဆိုတဲ့စကားတစ်ခုမှပြောတတ်တယ်နှစ်နေရာရောက်လို့စကားနှမျိုးမပြောတတ်ဘူးတာဝရင်းကားစကားမင်းငကင်းနဲ့စီတားလာတော့မှကျုပ်စကားကိုဘယ်တော့မှမပြင်ဘူးကောင်းပြီကိစ္စပါလုပ်ကိစ္စကြောင့်စဉ်းစားနေတာခက်ခဲရှိရတယ်မြတ်ဘုံမြတ်ဝေခံစားဝေပေးပါလင်းနဲ့မရဆိုတာဒုက္ခတွေ့ရင်ရှင်ဖို့တိပိဒုက္ခတွေ့ရင်ရှင်ဖို့ခြင်းပဲတဲ့ပြဿနာတော့ကုကုပြဿနာမဟုတ်ပါဘူးတရားခံရဲ့အမှုကတရားသူကြီးစီမှာလာပတ်တဲ့အဖြစ်မျိုးပါဖြစ်ပေါ်မှာလူတတ်မှုတစ်ခုကိုကိုကိုတို့စီရင်ဖွဲ့ရဆက်စီရအဲ့ဒီမှာတရခမ်းလို့ယူဆတဲ့ဘက်ကအဲ့ဒီအမှုကိုရှော့ပေးဖို့ ਨੇ တတ်နိုင်လို့ရှိရင်အဲ့ဒီအမှုကနေဂွင်းလုံးချွတ်လုတ်ပေးဖို့တော့ကိုကိုလာစီးရုံနဲ့ဟင်းတရလိုက်တာဒီတော့ကိုကိုကဘာပြန်ပြောလိုက်လဲဘာပြောအောင်လဲမြတ်ရေတရားသူကြီးကအမှုကိုစီရင်တာမှန်ပေမဲ့ဆုံးဖြတ်ချက်ချတာတရားသူကြီးကဆုံးဖြတ်တာမဟုတ်ဘူးတရားဥပဒေကဆုံးဖြတ်တာပြဋ္ဌာန်းထားတဲ့တရားဥပဒေအတိုင်းတရားသူကြီးကစီရင်ချက်ကိုဖတ်ပြလာအဲ့ဒါကိုသူကနားမဝင်ကြဘူးဟုတ်တယ်ကိုကိုရဲ့တချို့တွေကဥပဒေဆိုတာရှော့ကျင်ရှော့တင်းတင်းတည်းလှုပ်လို့ရတယ်လို့ထင်နေတာတကယ်တမ်းကျတော့ဥပဒေဆိုတဲ့စကားလုံးပုံမှန်နောက်မှာခိုင်ခန့်မှကြောတဲ့တန်မြင့်ကျိုးရှိတယ်ဆိုတာသူတို့တွေတတိပြုမိဖို့ပုံဟုတ်တယ်ညေအဲ့ဒါအမှန်ပဲဥပဒေကိုမျက်ပွယ်ပြုတ်ပြီးတော့ဖြစ်ချင်တယ်လို့ဖြစ်လှုပ်ချင်တယ်လို့လှုပ်တခုခုအမှုဖြစ်တော့မှဥပဒေကိုငွေနဲ့ကျိုးဆွဲလို့ရမလားဆိုပြီးတော့စူးစမ်းနေကြတာဟာလှဘူးဆိုတဲ့ကောင်ဟာငွေဘက်တော်သားမဟုတ်ဘူးဥပဒေဘက်တော်သားတယောက်ဆိုတာအချိန်တူတူအတွင်းမှာဒီကောင်လေးတိစေရအောင်ဒီကောင်ရဲ့စကားကောက်ချက်ဆွဲမယ်ဆိုရင်တော့အမှုရဲ့မျက်မြင်သက်သေဥမြရင်ပေါ်မှာအဓိကကျတယ်ဥမြရင်ကျတယ်တော့လေမြင်တာကိုမြင်တဲ့အတိုင်းပြောမယ်ဆိုတဲ့သစ္စာပေါ်မှာဟုတ်တယ်အဲ့ဒီနေရာကအချားကဘာလာတဲ့ဂျိုသားအောင်နေရတယ်။လက်ပေါက်ကတဲ့နေရာမှာလဲ2ကောင်းမှာတဲ့နေရာမှာလဲ2ငွေငွေလုံးမမြင်တဲ့လူတွေ။ကျမကတော့အချက်နှစ်ခုရဲ့အခက်နှစ်ခုကိုမြင်တယ်။ပထမအခက်ကဥမြတယ်။ဒုတိယအခက်ကဥလဘူး။အဲ့ဒီမျက်မြင်သက်တဲ့ဥမြတယ်အောင်ကျမတို့ကြော်ဖြတ်နိုင်ပြီဆိုရင်ဒုတိယအခက်ဖြစ်တဲ့ဥလာဘူးကျမတို့ထပ်ပြီးစ조사လို့ရတယ်ကောင်းပြီစင်ပထမအခက်ကိုကျွန်တော်ကြုံပြန်တယ်စင်လေးကဥလာဘူးကိစ္စကို조사ဖို့ပြင်တယ်ဒုတိယရှင်ဦးမြရီကိုဘယ်လိုကြောဖြတ်မလဲဆိုတော့ကျမသိပါရဲ့ခင်ဗျာဘယ်လိုလဲကိုတရားရဲ့မျက်လုံးထဲကနေတစ်ဆင့်အောင်းနောက်ရဲ့ပုံရိပ်တွေကိုလှမ်းကြည့်လိုက်တာလေ
မင်းတို့နဲ့နေတဲ့စင်ရှင်မထွေးရပုံလေးဒီမှာတခါလေးကြည့်လိုက်ပါလို့ဆင်ဒါတော့ကျောင်းသားလေးမကြည့်ချင်ဘူးမကြည့်ရကြည့်လိုက်ရင်ဘာမြင်မလဲဆိုတော့ကျွန်မသိနေပြီအားကြောင့်မလို့ကြည့်ဖို့အချိန်မပေးနိုင်ဘူးတချင်ချင်းကြာရင်တော့ကြည့်နိုင်အောင်ကြိုးစားမှာပါအဲ့ဒါကျွန်မရဲ့ promise ပါကျွန်မနဲ့လည်းစင်ကြည့်ပါကျုပ်စီကိုဖုန်းဆက်ဆက်နေတယ်မစင်ကြည့်လားကျုပ်ပြောပြီးရဲ့ဗျာရက်ခအမှုနဲ့ပတ်သက်ပြီးတော့ကျုပ်အပြတ်ပြောပြီးပြီအဲ့ဒီအမှုဟာအရာကိုခိုင်မာနေပြီဒါတော့ဆရာရေလူတွေကြောင့်အမှုတွေဖြစ်ရတယ်အမှုတွေကိုလည်းလူတွေကတစုံတရာထိန်းချုပ်နိုင်ပါပါအမှုတွေကိုထိန်းချုပ်တာဥပဒေဥပဒေကလည်းလူကလွတ်တာပဲဆရာရေလူလွတ်တဲ့ဥပဒေဆိုရင်ပဲဥပဒေပေါ်မှာဘယ်သူမှမရှိဘူးခင်ဗျားကိုအကောင်းဆုံးအချက်တစ်ခုပေးမယ်တက်ကြွနားလေလေရှိနေရှိတဲ့ငါပြောအမှုကိုရင်ဆိုင်လိုက်ပါအဲ့ဒါဆရာအခုလိုကျွန်မကိုကြံပေးရကျေးဇူးများကြီးတင်ပါတယ်ဒါပေမဲ့ကျွန်မကလည်းဆရာကိုအကောင်းဆုံးကြံတစ်ခုပေးချင်ပါတယ်ပြောပါဦးဗျာဘလို့ကြံမျိုးလဲအခုကျွန်မပေးတဲ့ငွေနဲ့လက်ဆောင်ပစ္စည်းတွေဆရာလက်ခံပြီးတော့ကျွန်မရဲ့လူမင်းရခောင်းပြန်လှည့်ပေးပါအရေးကြီးတဲ့မျက်မြင်သက်သေတွေကိုလည်းကျွန်မရှင်းပြပါလိမ့်ခင်ဗျားကျုပ်ကိုလက်ထိုးနေတော့လားအဲ့ဒါမှန်မယ်ဆရာလူဆိုတာလောကရင်တရားရှိပါတဲ့ကတပားပါးကိုတော့ရင်ဆိုင်နေကြရတာပါပဲအခုဆရာကိုလက်ပေးရဲဆိုတာဆရာအတွက်မင်္ဂလာတပားပဲလေလက်ခံလိုက်ပါတော့ဆရာဒီမှာမက်ဆေ့ချ်ကြီးလက်ပေးလက်ယူဆိုတာပေးတဲ့သူကလက်ခံတဲ့သူပါတရားဥပဒေနဲ့ညီစွန်းနေဆိုတာခင်ဗျားနားမလည်ဘူးလားအဲ့တော့ခင်ဗျားဒီပစ္စည်းတွေပြန်ယူပြီးတော့ဒီအထွက်ပါပါဆရာဥပဒေဆိုတဲ့ပုံမှန်တွေကိုတရားရုံးနဲ့စာအုပ်တူတူထဲမှာထားခဲ့လိုက်ပါဆရာအခုကိစ္စဆရာနဲ့ကျွန်မနှစ်ယောက်တည်းပဲသိတာဘယ်သူမှမသိเสียပါဘူးလက်ခံလိုက်ပါဆရာရေကျွန်တော်လည်းသိပါတယ်မဆိုင်ဘူးဒီလိုတော့လေခင်ဗျားကိုလက်ပေးမှုနဲ့ကျွန်တော်တို့ရင်အားလေနောက်ပြီးမှမျက်မြင်သက်တည်ဦးမြလေးကိုအဆင်နဲ့ပတ်တဲ့ကိစ္စကိုမှုဆက်ပါဟုတ်တယ်အတန်ဖန်းထားတဲ့ကက်ဆက်တွေသက်တည်ကပစ္စည်းတွေယူသွားတယ်ဒီပစ္စည်းတွေအားလုံးလည်းသိသွားတယ်ဒီမှာမဆိုင်ဂုံတိတ်ကောင်တံမိုးထားတဲ့လူတယောက်ဝေနဲ့အရာရာကိုဖန်တီးစည်းရုံးယူလို့မရဘူးဆိုတော့ခမရသဘောပေါက်တော့ချင်းချက်နေမျိုးကျွန်မလက်ခံနိုင်ပါချင်းချက်မရှိကိုခမရလက်ခံပါဒီပွဲမှာခင်ဗျားရှုံးနေကျုပ်နိုင်ဒီမှာမလာဘူးရှင်နိုင်လားရှင်တော်လို့မဟုတ်ပါကျွန်မစန္ဒဆိုပြီးခြေတလန်းကြောက်လာပါတယ်ခင်ဗျားလည်းကျုပ်စကားနိုင်ပြီးပြောလို့ဆိုတော့ကဲတောင်းဝင်ရှိတဲ့အတိုင်းလာဆက်ဆောင်ပေးကဲကြာရင်သူ့စကားပေါ်လာတယ်ဒီပစ္စည်းပါတင်လာပဲတပောင်းနဲ့ကြားခံစီရမယ်
ရက်ဒီအချိန်ကစတယ်ကျမတရားစီရင်ရောဖွင့်တယ ကျွန်တော်တက်မြတ်ပါကျမစိတ်ချမ်းသာလုံးရဲ့ခုနှစ်နှစ်လောက်ကဥလာဘူလက်ထိုးရဲ့အခုရှင်ရဲ့တရားရုံးထောင်ချခံရရဲ့အဲ့ဆိုရင်တော့တင်းတင်းရဲ့လက်ပြလိုက်ထူပါတယ်အခုလိုကျမဆက်ရတဲ့အကြောင်းရင်ကျမထောင်ဝလွတ်လာပြီဆိုတဲ့အကြောင်းရှင်တက်ပြီတော်နော်မမေပြန်ကားတော့ခေါ်မယ်ဟေးဟုတ်ပြီဟုတ်ပြီမမေသမီးတို့အိမ်ရှိမှာအမီးတယောက်ကားပြက်နေနေတူတယ်သူပါလို့လည်းအမီးတယောက်နော်အေးကူညီမလို့အောင်တမီးအဲ့ဒီမက်ကနစ်ကိုခေါ်လိုက်နိုင်ကျေးဇူးပဲနော်တမီ
စွာအနာပါစိုက်တာရဲ့ကွယ်အနာပါစိုက်မှလည်းမိမပိတာလေအမီးလာကြတော့အဲ့ဒီကိုချင်းစားတော့အမီးရဲ့လာပြီးတော့စီရသာကြီးကြီးတို့ပါတဲ့အမီးတို့တင်းကြောက်နေတဲ့ပေါ့နော်အော်တမီးတို့လာအောင်ပြင်ပေးလိုက်တော့ကြောက်ပါမှာကဲတမီးအနီကောင်းမယ်နော်ဒါနောက်ရှိတာပေါ့ကျမအေးအေးယူလို့ရတယ်နော်ဟုတ်ဒီနေ့ကအများကြီးလူသွားလာနေတဲ့နေရာပဲဒီလိုနေရာမျိုးမှာကျမမသွားရဘူးမလာရဘူးဘယ်ဥပဒေကပြတ်ထန်းတော့လဲအိုးဒါနဲ့ကျမကိုဘာဥပဒေနဲ့ရေးယူမှာလဲအိုးကျမရှင်းလောက်ဥပဒေတောင်းထားမလဲတော့ကျမကစိတ်ကရှင်းပြနေရတယ်ကဲတင်ပြတော့တဲ့မြတ်တို့အိမ်ဟုတ်ပါတယ်နော်။ဟုတ်ပါတယ်ရှင်။ကျမဒေါသင်းမြတ်ပါ။ဟာခိုင်ခါချင်းနဲ့တွေ့တော့ဘုရားစင်ကြတာပေါ့ဗျာ။ဟုတ်ကဲ့လိုက်ကိစ္စပြောပါ။ကျွန်တော်အကျိုးဆောင်တယောက်ပါ။ဘလို့လူခံမြတ်ကျမကျိုးဆောင်ပါမယ်။ဟာကျွန်တော်တို့အကျိုးခံအကျိုးဆောင်နေဟုတ်ပါဘူးဗျာ။ဒေချမ်းဒီတိုက်တာတို့ရောင်းဝယ်တဲ့အကျိုးဆောင်တွေပါ။တတိပြောရရင်တော့ကိုယ်စားတွေပေါ့ဗျာ။ဟုတ်ပါတယ်ဗျာ။ကျွန်တော်ဒီတိုက်တဲ့ချမ်းကိုရောင်းမယ်ဆိုတော့ဝယ်မလို့လာကြည့်တာ။ကျွန်တော်ဝယ်လက်ပါ။ကျွန်တော်ဝယ်ပါပါ။ဒေါသင်းမြတ်တို့အနေနဲ့လင်းသေးကျွေးမှုဖြစ်နေတာကိုသိနေပြီမဲ့ကျွန်တော်ဈေးမနေပါဘူးဗျာကျွန်တော်တာတန်ကြီးပြေးဖို့ဝယ်မှာပါလက်ပါ
ကျမတို့ကြာဆုံးလာတာမှန်တယ်ကျမတို့ကဘာကြွေးဘူးမှမရှိဘူးဒီအေးနဲ့ရောက်ဖို့အစီအစဉ်မရှိဘူးရှင်တို့ဒီအေးရောက်မယ်လို့ဘုရားပြောလိုက်တာကျွန်တော်တို့အကျိုးဆောင်လုပ်ငန်းကိုအမျိုးသမီးတစ်ယောက်ကအိမ်လိပ်စာအတိအကျနဲ့ရောက်မယ်လို့ပြောသွားပါတယ်ဗျာဟုတ်ရှင်တို့တို့ပြောလိုက်လူနဲ့လက်ခံပြီးဒီလိုပဲဆောင်ရတာပဲလားဟာမဟုတ်ပါဘူးဗျာအိမ်ရှင်ကိုယ်တိုင်မျက်နှာပူလို့ဆိုပြီးသူလာပြီးပြောသွားတာပါအယောင်ွယ်ကိုလည်းတူတူတဲတဲနဲ့ဖြစ်စေခြင်းနဲ့အိမ်ယောင်ွယ်အများဖြစ်ဖို့အတွက်ကိုဖုံးစိတ်နဲ့ခီးစိတ်တပေါင်းတော့ကျွန်တော်ကိုပေးသွားတာဗျာဒါကြောင့်မို့ဝယ်လက်ကိုကျွန်တော်အမြန်ခေါ်ပြီးလာပို့တာပါဗျာကဲနေစမ်းပါဦးရှင်တို့ခုအယောင်ွယ်ပြောတဲ့အမျိုးသမီးရဲ့ပုံစံဘယ်လိုပုံစံလဲအသက်ကတော့ဒေါ်တတိမြတ်တဲ့နည်းနည်းပဲငယ်ပဲရုပ်ရည်ပုံမှန်တဏ္ဍာန်ကတော့ကနေနေပစ္စည်းသွားတယ်။တောင်းပြပေးရမယ်။ကျမကဒီစီက original ရေး။ဒီစီရှာရဲ့ဆိုရှင်သိပါနော်။ဒါမဲ့သုံးတော့မသိဘူး။သုံးတော့ရပါလေ။ကဲ၊ကျင်းနေပြီ။ဒီမှာဒီမှာဒါနဲ့နည်းနည်းရှင်းကဘရိတ်မကောင်းကားကောင်းရှိတယ်ဆိုတာဘရိတ်ကောင်းမဆုံးရှိရတယ်အဲ့တော့ရှင်းကားကိုရှင်းပေးတဲ့ဒီဘက်ဆန်နဲ့ဘရိတ်ပြန်လာတဘောကြောင်ပြောင်းနေရလဲမနေ့အဖြစ်ပြောစဉ်းစားမလို့ပါသမီးရဲ့မနောက်တော့မင်းကဘာဖြစ်ခဲ့လို့လဲမိမိရုံးသွားမှနေလမ်းမှာဓမ္မသောကအမျိုးသမီးနဲ့တွေ့လို့သမီးဓမ္မသောကအမျိုးသမီးဘာဓမ္မသောကလဲမမေမမေစကားကြီးအဆိုင်ပါသမီးကိုဈေးမှာလက်ဆောင်အတင်းဝယ်ပေးပြီးခင်အောင်လုပ်တဲ့အမျိုးသမီးပြောတာလေသမီးရဲ့အော်တိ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 ဟိုမမေနဲ့ပြဿနာဖြစ်ပြီးထောင်ချခဲ့ဘူးလေပြတော့သူကောက်ကြံနိုင်လဲဆိုပြီးသမီးကိုအယုံမဝင်ခိုင်းတဲ့အနေကိုပြောတာဟုတ်တယ်သမီးရဲ့သူပဲမိမိကရှင်မကြီးကိုယ်ကရမောင်းနေတာလေမိမိကလည်းစိတ်မရှိတဲ့အနောက်ဝင်ကျုံပေးလိုက်တာမိမိကလည်းမလုံနဲ့လေသမီးရဲ့အတွင်းအကောက်ကိုဒုက္ခောက်နဲ့ထိုးမမရတာသူတို့တွေကထောင်ထွက်ဇရိုက်ကြမ်းကြမ်းပြီးဒူကောင်းတွေကမစစ်ဆန်ချင်လို့ရှောင်ဖဲရှောင်ဖဲလုပ်နေတယ်သူတို့တွေကကြောက်တယ်ထင်မိတာသွေးနဲ့ထင်ရောက်နေကြတာလေအဲ့တော့မိမိကလည်းသူတို့လိုပဲပွဲချမ်းပေးလိုက်တာမိမေရောရေးပေးရငွေတာမှမယူရဲဘူးလေမိမေဘလိတ်ပြင်မှာဆိုပြန်ပြီးသွားတာမိအဲ့ဒီအနေကသဘောကောင်းမှုရပါလေတမီးသူကြောင့်အဲ့လိုလွယ်လွယ်အကဲခတ်ပြီးမဆုံးဖြတ်ရဘူးလေစိတ်ကဝါကောင်းတာမြင်ဖို့လွယ်တယ်လူကြောင့်ရဲ့အတွင်းကောင်းမြင်ဖို့ဆိုတာခက်တယ်ဟုတ်ပလားခက်ခက်တတ်တော့ပြသွားရတယ်မင်းရဲ့သမီးမမေရောက်လာပါလေမြန်တော့လေဟုတ်ကဲ့ခါလေမမေသမီးပါလိုက်မယ်သမီးပြည့်တဲ့နောက်ဆက်သွားမလို့နော်ခဏကဲဒါဆိုရင်မင်းလည်းလုပ်မင်းကားပါဆောက်မှာဟုတ်ခဏMama, come here. Come, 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 come here
င်ကြီးမှာပါတော့တယ်။ဘာကိစ္စရှိလဲ။ညာလူတွေရမ်းများတော့ပြီးတော့အိမ်ဟာတော့ကြာသွားတယ်လေ။အိမ်ဟာရောက်တော့လည်းတော်တော်နဲ့အိမ်မပြောဘူး။အဲ့မိုးနေမှာအပေါ်လေးပြောမင်းစမ်းပါနဲ့ရှင်ကျမကောင်းစေးနေမှောက်ခဲ့ရမှာလားဟုတ်ဘလာကြီးရောလားဒေါ်တင်းတင်းနဲ့ဘာဖြစ်လို့သူမြောက်လာပြီးချက်နဲ့ဆွဆွစီဆွဆွနေရလဲဆွဆွနေမှာမဟုတ်ဘူးအထောက်ထားနေကိုပြောနေတာကားပေါ်မှာရှင်းနာမယ်စိစိနာမယ်နာမှာရေးထားခဲ့သေးတာမလားစိဟုတ်လားဘလို့စလုံးပေါင်းနေစိမတ်တန်နေစိကလားနတ်တန်နေစိမတ်တန်နေဟဲ့မတ်တန်နေအဲ့ဆိုတော့ကျမဘလို့နင်းနေမှာဖြစ်လာတယ်။ဘာဖြစ်လို့လဲဆိုတော့ကျမနာမည်ကနတ်တန်နဲ့တတ်တဲ့စိန်။အမတန်မာကျော်တဲ့ကြောက်မြင့်ရတာဒိုင်းမွန်။ဒိုင်းမွန်လေ။ဘာဒိုင်းမွန်လဲ။အလကားဒိုင်းမွန်။အလကားဒိုင်းမွန်။ရှိတော့ဘယ်နေရာမဆိုရအောင်သွားဖို့ဝင်မလေး